Kini bine prusomune train, kini tamado ke, kini amura myaka wayet, ke and the apupan tapodine, sikonsi tatu a cha, taipori, chipwane bi, didakana u, tika daya, yashi kedalo, sikonsi tapagale, tisomuri, shini delo, didakanwine, ke and the ap tawan shituri up your ware. Ogola sana yeni yani, sato yeni a drain, taipori, chipwane daba, Ogola sana yeni ya, chipwake, taipori drain, sikonsi ye, yentan pika mucha, dimoso ne, pruso mune, jama shide, jiwa ne yaga, didakane ya, tika daya, yashi kedelo, kini a mura myaka goyeta, k and the f tawan shitu ua, yoware. နောက်ပြီးနေအိမ်တချို့လည်းပျက်စီးကုန်တယ်လို့ဒီရခန့်တွေကပြောပါတယ်သူဆိုမျိုးထိတ်ကလူတော့ကျေးရွာအနေဖြစ်ပွားခဲ့တဲ့အတွက်အခုလိုထိခိုက်ဒဏ်ရာရရှိခဲ့တာဖြစ်ပါတယ်နောက်ပြီးနေအိမ်တချို့လည်းပျက်စီးကုန်တယ်လို့ဒီရခန့်တွေကပြောပါတယ်သူဆိုမျိုးထိတ်ကလူတော့ကျေးရွာအနေဖြစ်ပွားခဲ့တဲ့တိုက်ပွဲထဲမှာစစ်ကောင်စီတပ်ကငါးဦးသေဆုံးပြီးသုံးဦးဒဏ်ရာရရှိခဲ့တယ်လို့ ဒီနေ့ကတော့ဒီရက်ကတော့ဒီမနေ့ခေါက်ပဲအနေနဲ့ရဖြစ်တယ်ဗျတက္ကဒါလာနာဆိုတဲ့ရွာကနေရရဲကျွန်တော်တို့ဒီဖက်ရွာပြာနာမည်ဘာခုလဲမသိအဲ့ဒီရွာနာမှာဖြစ်တယ်ဆိုတော့နနေ့ရဖြစ်တာသဘောကတော့ဒီနေ့တက်ပွဲတပွဲဖြစ်တယ်ဒါပေမဲ့နနေ့ရခွဲဖြစ်တဲ့သဘောမျိုးပေါ့ဟုတ်ဒီနေ့ကြည်ရည်နဲ့ပြောင်းပြီးတော့တိုက်တာဒီရက်ပိုင်းမှာစစ်ကောင်စီတပ်ကကြောက်ဆုံမှုတချို
ဒီကနေ့ထိကင်းနီပြည်နယ်ထဲမှာတိုက်ပွဲအကျဉ်းကြီးနှစ်ဆယ်နီးပါးခန့်ဖြစ်ပွားခဲ့တယ်လို့ခန့်ပြောပါရယ်။ စစ်ကောင်စီတပ်ဖက်ကကြားပီနယ်ထဲမှာတောက်လျှောက်စစ်အင်အားတိုးချဲ့ဖြစ်နေတဲ့အတွက်ကင်းနီတပ်မတော်KA ကင်းနီအမျိုးသားများကာကွယ်ရေးတပ် KNTF ပူးပေါင်းတပ်ဖွဲ့တွေနဲ့မကြာခဏပစ်ခတ်မှုတွေတိုက်ပွဲတွေဖြစ်ပွားနေရတာဖြစ်တယ်လို့ဆိုကြပါရယ်။